အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဘေးနေရရကာရမန်နဲ့ခင်ဗျာအစီအလို့မြောက်တစ်ဆက်ပေးနေတဲ့ဆရာကိုတိုက်ပဲဖြစ်ပါတယ်ကျွန်တော်ဒီမိတ်ဆွေမြောက်ငွေဝင်ငွေခေါ်ပေးတဲ့အစွမ်းတဲ့ရရတခုမြောက်ပေးမှာဖြစ်ပါတယ်ကျွန်တော်မိတ်ဆွေလည်းဆင်ပြောင်းတော့ပေါ့နော်အဲ့တော့ငွေနေမဝင်ဘူးငွေတွေခက်ခဲဖြစ်နေမိတ်ဆွေတွေလှုပ်လို့ရပါတယ်ကျွန်တော်နေ့စဉ်တစ်ဆက်ပေးနေတဲ့အစီအလို့ရပေါ့နော်အိမ်မှာရှိတဲ့အရာလေးနဲ့ပဲလှုပ်လို့ဆင်ပြောင်းကျွန်တော်မြောက်ပေးခြင်းပဲဖြစ်ပါတယ်တချို့တော့တက်ကလက်လေးကြီးပြားတွေစသဖြင့်ပေါ့နော်တကုံတန်နေစားတဲ့အရှားပြုတ်ခက်ခဲတဲ့အစီအစဉ်တွေများစွာရှိတော့လဲအဲ့စီနီတို့ကျွန်တော်မြတ်မပေးရပါဘူးဒီနေ့မှတော့အိမ်မှာရှိတဲ့ပစ္စည်းလေးနဲ့လွတ်လွတ်ရမယ့်အစီအစဉ်လေးကိုမြောက်ပေးမှာဖြစ်ပါတယ်တကယ်ဆွမ်းထက်တဲ့သုံးရတီတီလုံးမှာဖြစ်ပါတယ်ကျွန်တော်တို့ရင်းဆုံးလိုလာလေးတစ်ခုကတော့ကိုယ့်ရဲ့ပစံရင်တိတ်လို့မယ်အဲ့တော့ကိုယ့်ရဲ့ပစံရင်ထဲမှာရှိတဲ့ပစံတွေအကုန်ထုတ်လိုက်မယ်နော်ကိုယ့်ပစံရင်ထဲမှာရှိတဲ့ပစံတွေအကုန်ထုတ်လိုက်မယ်အပေါ်မှာကျွန်တော်တို့တွေတန်းလိုက်တော့တုံးတင်မယ်ကျွန်တော်တို့လောဆယ်ကျွန်တော်ဒီမှာရှိတဲ့တန်းလိုက်တုံးတင်ပြရနော်တန်လိုက်တုံဖြစ်ရင်ပြီးတယ်ဘယ်တန်လိုက်တုံမှုဆိုအကုန်ရတယ်နော်ကြီးကြီးသေးသေးကိစ္စမရှိပါဘူးတန်လိုက်တုံဖြစ်ရင်ပြီးတာပါပဲအဲ့တော့ကျွန်တော်တို့တန်လိုက်တုံပုံမှာဖြောင်းနိုင်ထုံးမယ်တန်တုံမှာဖြောင်းနိုင်ထုံးမယ်တခုတော့ရေးကြည့်ရနော်ဖြောင်းနိုင်ထုံးနေစဉ်အတွင်းတော့ဖြောင်းနိုင်နာမခွာလို့မခွာလို့တော့မရပါဘူးဘာကြောင့်မီးရထင်းနဲ့ကြောက်ရပါတယ်မီးရထင်းနဲ့ကြောက်ရတယ်နော်ဖြောင်းလို့နေနာတော့မခွာပါနဲ့ Okay ဒီလိုပုံစံလေးရသွားမယ်နော်ဒါဆိုလို့ရှိရင်အဲဖြောင်းနိုင်ထုံးထားတယ်ဖြောင်းနေထွန်းတဲ့အချိန်ဒီမှာကျွန်တော်တို့ရော့မဲ့ကာတာလေးရှိတယ်။ဒီအရောကျွန်တော်တို့အလုတ်ကောင်တာစပွဲပေါ်ဒီမှာထွန်းလို့ရတယ်။ဖျားစင်ပေါ်ထွန်းလို့ရတယ်။ဇယုံနဲ့နေရာလေးထွန်းလို့ရတယ်။မိတ်ဆွေတို့အစဉ်ပြေတဲ့နေရာထွန်းလို့ရပါတယ်။အဲ့တော့ရော့မဲ့ကာတာလေးရှိတယ်။ရော့မဲ့ကာတာကတော့အုံဗုဒ္ဓမေတ္တံလာဘံဤဟိဓမ္မမေတ္တံလာဘံဤဟိတန်ခမေတ္တံလာဘံဤဟိအုံဤဟိလာဘံဇေယမင်္ဂလံတောဟ။အုံဗုဒ္ဓမေတ္တံလာဘံဤဟိဓမ္မမေတ္တံလာဘံဤဟိတန်ခမေတ္တံလာဘံဤဟိအုံဤဟိလာဘံဇေယမင်္ဂလံတောဟ။အုံဗုဒ္ဓမေတ္တံလာဘံဤဟိဓမ္မမေတ္တံလာဘံဤဟိတန်ခမေတ္တံလာဘံဤဟိအုံဤဟိလာဘံဇေယမင်္ဂလံတောဟဆိုပြီးတော့38ခေါက်ရွတ်မယ်ဟင်ဒီလက်ခေါက်ငွေခေါ်တဲ့မန္တန်ကို38ခေါက်ရွတ်မယ်38ခေါက်ရွတ်ပြီးတော့ပြီးပါပြီရွတ်ပြီးရင်ကျွန်တော်တို့တွေအင်္ဂလိပ်ခါရအတူလေးတစ်ခုထပ်ရော့ပါမယ်အင်္ဂလိပ်ခါရအတူလေးတစ်ခုကတော့အားလုံးသိတတ်ကြတဲ့အတိုင်းပဲကျွန်တော်ဟိုနေ့ရက်တင်ပေးခဲ့ဥပါတယ်နော်အုံမနီမနီခမ်ခမ်အုံမနီမနီခမ်ခမ်အုံမနီမနီခမ်ခမ်ဆိုပြီးတော့အရှိရက်ကိုမျက်နာမူမယ်38ခေါက်ရွတ်မယ်အနောက်ရက်ကိုမျက်နာမူမယ်38ခေါက်ရွတ်မယ်တောင်ရက်ကိုမျက်နာမူ38ခေါက်ရွတ်အမြောက်ရက်ကိုမျက်နာမူ38ခေါက်ရွတ်မယ်အရက်၄မျက်နာစီကိုမျက်နာမူပြီး38ခေါက်စီရွတ်မယ်ဒါမှကျွန်တော်တို့စီကိုအလုတ်တွေငွေကြီးတွေကအရက်၄မျက်နာကနေလာမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ဒီကြီးတွေလေးရပြီးပြီးမနဲ့တတိုင်းညနေတတိုင်းထုံးလို့ရလဲသုံးရက်တိတိထုံးပါဟောဖြောင်းနိုင်ထုံးပြီးတော့ဒီဖြောင်းထုံးပြီးတော့ဒီပစံလေးတွေကိုကိုပြန်ထည့်ပြီးသုံးလို့ရတယ်နော်ဖြောင်းနိုင်ထုံးပြီးပစံရင်ပြန်ထည့်သုံးလို့ရတယ်တခုခရုဆိုင်ပါတန်လိုက်တုံသေးရတယ်ဆိုလို့ရှိရင်အောက်ကပစံကိုလည်းမီးဆွဲသွားအောင်မယ်တခြားလေးခရုဆိုင်ပါနော်တော့ကြပစံမဝင်နေပြန်ကိုပစံနေမှာကုံသွားအောင်မယ်အဲ့တော့မီးထုံးမယ်ဆိုရင်ခရုဆိုင်ထုံးပါဒီနေရာမှာကျွန်တော်တို့တွေပေါ့နော်ဒီဖြောင်းနိုင်ဒီတန်လိုက်တုံနေမရှိဘူးဆိုတော့မိတ်ဆွေများတော့ကျွန်တော်အရင်ရက်ကတင်ပေးတဲ့အတိုင်းပဲတန်လိုက်တုံနေမရှိတဲ့မိတ်ဆွေများတော့ကြွေပကံများတင်ထုံးလို့ရပါတယ်ကျွေးကများတင်ထွန်းလဲရတယ်ဒါမို့ဒီလိုမျိုးတခါလဲကျွေးပကံများပေါ်ထွန်းလိုက်လဲရပါတယ်ဗောနဒါကတန်လိုက်တုံမရှိတဲ့မိတ်ဆွေများเนาะတန်လိုက်တုံရှိရင်တန်လိုက်တုံသုံးမိပါတန်လိုက်တုံကပို့လို့ဆော်ရကောင်းသေးတယ်တန်လိုက်တုံကြီးတာရရင်ပို့လောင်ကောင်းပါသေးတယ်တန်လိုက်တုံတထုံနှစ်တုံရှိတာအကုန်သုံးလို့ရတယ်တန်လိုက်တုံကြီးနော်ထွန်းလာအဆင်ပြေတယ်ဗောနတန်လိုက်တုံသေးနေတော့ထွန်းလာအဆင်မပြေပါဘူးဒါကြောင့်အောက်ကပစံနေမိဆွေမှကြောက်ပါတယ်ဒါကြောင့်မီးထွန်းတဲ့နေရာလဲကြီးဆိုင်ထွန်းမိပါတန်လိုက်တုံကြီးကြီးရှိရင်ကြီးထွန်းပါတန်လိုက်တုံရှာမရောက်စရာအစီအမပြုဆိုလို့ရှိရင်အခုလိုပဲကျွေပွဲပြန်ကျွေကပရားနဲ့ကျွေပကံများနဲ့ထုံးလို့ရပါတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်မြောက်တစ်ဆက်ပေးခြင်းဖြစ်ပါတယ်ကြည်ယူများသမီးတဲ့မိတ်ဆွေအားလုံးအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်မိတ်ဆွေတွေအားလုံးလည်းငွေတွေဝင်ကြပါစေငွေတွေရကြပါစေအလုတ်ကင်ခွင်လန်းတွေပေါ်ပလာကြပါစေစီဝါတွေတက်ကြပါစေခင်ဗျာဟုတ်အစီအမနဲ့ကျွန်တော်ဗီဒီယိုလေးကိုလိုက်ရန် share link လုပ်ပေးခဲ့ဖို့ကျွန်တော်တောင်းဆိုချင်ပါတယ်မိတ်ဆွေအားလုံးအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ